ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများခန္ဓာမှကျေဇူးလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ပြည်သူများတွင်းနှကောင်ကြားမှမိသားပြင်ဖြစ်နေပြီလားတဲ့ပြောပြပါပြီ။မီဒီယာတောင်းတာမောင်းတုံညမင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်။တော့တိုက်ခဲ့ရေးထားတဲ့အတိုင်းပဲကျွန်တော်တို့ပြည်သူတွေကဘာလို့လို့ပြောမလဲဘာလို့လာနေကြလဲဆိုတော့ကျွန်တော်ပြည်သူတွေလိုအပ်နေတဲ့လိုလားနေတဲ့ဟာတွေကဘာလဲဆိုတော့တော့ဒီမိုကရေစီရကျင်လာလို့ဆိုပြီးတော့အာဏာရှင်လက်အောက်မှာလည်းမနေချင်တော့သလိုကျွန်တော်ပြည်သူတွေကစစ်ဆိုတဲ့အရာကိုလည်းသူတို့မလိုချင်တော့ဘူးမတောင်းတချင်တော့ဘူး။ဘာလို့ဆိုတော့ဟိုကျိုးရန်ကုန်တို့ဘာလို့မှဆိုရင်ရန်ကုန်တို့ဘာလို့မှဆိုရင်လည်းအဆင်ပြေတယ်လေနော်။ဟိုရန်ကုန်တို့ဘာလို့လည်းမဟုတ်တော့လူကြောင်းလဲဒီနယ်ဒီဘက်မှာအိုင်နယ်ဒီဘက်မှာအထူးသဖြင့်ပြင်ပြည်နယ်တို့တိုင်းရင်းသားညီပုံမှာရှိနေရအဲ့ဘက်ဒီမှာဆိုစစ်ပေးရှောင်းရဟိုးရင်လောင်းလောင်းကိုရဲရှောင်းနေရစစ်ပေးရှောင်းတွေလည်းရှိရဆိုတော့အဲ့လိုရကြောင်းအဲ့လိုရကြောင်းဘယ်လိုပြောလဲလုံးပြည်သူတွေကစစ်ကိုလည်းမလိုလားတော့စစ်ကိုလည်းမတောင်းတာတော့မတောင်းတာချင်တော့ဘူးအဲ့ပြီးတော့အဲသူတို့တွေကိုအာနာနဲ့ဖိနှိပ်ချုပ်ချယ်အာနာနဲ့ပြင်းနေချုပ်ချယ်ပြီးတော့လောက်ထားတာတွေနောက်တစ်ခုဘယ်လိုပြောမလဲပြည်သူတွေပေါ်မှာမတော်မတရားအခွန်တွေကောက်တာတွေပြည်သူတွေကိုနှိုက်ထက်စီးနှင်းလောက်တာတွေဘယ်ပြည်သူမှလည်းမခံကျင်တော့ဘောနော်ဘယ်ပြည်သူ sorry ဟဲ့ဘယ်ပြည်သူမှလည်းဟိုဟာပြစ်ကျင်တော့မလိုကျင်တော့ဘောနော်ဆိုတော့အကြမ်းမှုအကြောင်းပြည်သူတွေလှူတာဘာကြောင့်လှူလဲဆိုတော့ဒီအဲ့လိုတွေဖြစ်နေတော့သူတို့မှစားမဲ့ဟာထားတော့သုံးနှက်စားမဲ့အရာသုံးနှက်စားမဲ့အရာကိုသူတို့ပြည်သူတွေနှစ်နှက်ပဲစားတယ်တစ်နှက်ပဲစားတယ်စားပြီးတော့ရှိတဲ့ဟာကိုအကုန်လုံးဒီတော်လိုင်းတော်လိုင်းရဲဘော်တို့ပြန်လှူတာတော်လိုင်းအဖွဲ့စည်းတွေပြန်လှူတာချို့ဟာကြောက်လဲဘယ်လိုပြောမလဲပြည်သူတွေလှူတဲ့ဟာကိုတရားပဲလှူတောင်းမလှူတသိမ်းမလှူလူသမားတို့လက်ခံတယ်လက်ခံပြီးတော့တလွဲကြီးလှွားကြတာကြီးတလွဲကြီးလှွားကြအစ်စမပြေဘူးပေါ့နော်အဲ့လိုက်မြင်ရတော့စိတ်မချမ်းသာဘူးတွေ့နေမြင်ရနေရနောက်တစ်ခုဟိုအာကိုလို့ကိုဘယ်လိုပြောမလဲရှေဖုံးကြီးကရှေဖုံးကြီးကတစ်ချက်ခောက်လို့နောက်ဖုံးကြီးကအားကိုးရမလားလို့နောက်ဖုံးကြီးကြောင်းနိုင်ပြင်တော့မှာနောက်ဖုံးကြီးက၄၅၀ချက်ထပ်ခောက်တော့ကျွန်တော်ပြည်သူတွေပဲနာရတာပေါ့နော်ဟိုနောက်ဆုံးဘာဖြစ်လဲဆိုတော့အာနာယူတွေအာနာယူနှစ်ဖွဲ့ကြားတဲ့အရင်အာနာယူနှစ်ဖွဲ့ကြားတဲ့ကျွန်တော်တို့ပြည်သူကနေစာပင်ဖြစ်နေအာနာယူနှစ်ဖွဲ့ရှိတယ်နှစ်ဖွဲ့ရှိရကြားတဲ့ကျွန်တော်ပြည်သူကနေစာပင်ဖြစ်နေကိုပြောမှန်းဆိုကျွဲနဲ့កောင်ကြတဲ့មីតាវិញဖြစ်နေတယ်လို့ပြောပေါ့ကျွန်တော်ပြည်သူတွေလည်းအယံတနာဘောကကျွန်တော်တကယ်တနာရယ်ဒါကြောင့်မို့လို့ကျွန်တော်လေဒီကျွန်တော်အကောင့်မှာလေတော်တော်အလှူတိတ်မခံဘူးအလှူမခံဘူးတော်တော်ကျွန်တော်လေဒီအကောင့်မှာအလှူမခံတဲ့အပြင်ချက်ပေါက်မှာပါကျွန်တော်တိတ်တဲ့လူတော့ပဲကျွန်တော်တော့ပြောကျွန်တော်မတိတ်တဲ့ပြည်သူဆိုရင်ကျွန်တော်ရှောက်မပြောတော့ဘူးဒါဆိုအားနာလို့တိတ်လေတိရကျွန်တော်တိတ်ရပြည်သူတွေအရန်ပြင်းမှန်းနေပြီဟိုအရန်မွန်းကျက်နေပြီဆိုတာကျွန်တော်တိတ်ရဘာလို့အရန်လဲလူဝင်စနားတွေကဘယ်လိုပြောမလဲကျွန်တော်လည်းနားလဲပါတယ်နားလဲပါအခုဆိုကြည့်တန်းတန်းညီကမောင်မားတွေရဲ့ကလေးတွေဆိုရင်ကလေးတွေဆိုရင်အခုစစ်ရှောင်းနေရတော့သူတို့မှကြောင်မတက်ကောင်ပညာရေးမှဟိုပညာရေးမတက်ကောင်ပညာရေးမှလည်းနောက်ကျကလေးတွေစာရေးတော်ရေးကြတော့လေဒုက္ခရောက်ကျွန်တော်ပြည်သူတွေဒုက္ခရောက်တော့ကျွန်တော်တို့ပြည်ဒုက္ခရောက်တော့ကျွန်တော်တို့ပြည်သူကောင်းစားဝါတော့ဘယ်လိုကောင်းစားလဲဒီပလင်လူနေတဲ့အဖွဲ့တွေပဲကောင်းစားဝါတယ်ဒီပလင်လူနေတဲ့အဖွဲ့တွေပဲကောင်းစားဝါတယ်
show bien mi joie, mi show bien mi. Ah, c'est comme dit, tout au jour de la gomme, c'est comme dit, va bien. C'est comme dit, ah, joie, mi show. Ah, je n'en vois pas les autres. Et mieux de mine, les marins, à la matin. Allez, mieux. ตนาไหนตนาไหนจนเราปิดดูสอกูจิไล่เลยอู้ดีโลမျိုးว่าติดတော့จนเราปิดดูอาจุมันเดอလုံးလုံးတယ်อาจุมันเดชาတယ်ပြီးရှိရဟာလေးเนี่ยမရှိရကြားဟဲ့အဲ့ကုတ်ကက်ချက်စုပြီးတော့လူတန်းငါအလောင်း အလောင်းဘယ်လိုပြောမလဲလွယ်သုံးသားနဲ့သုံးသားနဲ့လွယ်တာလည်းရှိသေးတယ်အလွယ်သုံးသားနဲ့လောက်သွားတဲ့လူကလည်းရှိသေးတယ်ဆိုတော့တကယ်စိတ်မချမ်းသာပါဘူးတကယ်ဟိုကလည်းဖြစ်ပါတယ်ကျွန်တော်စိတ်မကောင်းဘူးเนาะပြည်သူလူတွေပတ်စံတွေကိုအလွယ်သုံးသားတော့အားမိုင်းဆောက်ဖို့မှကြည့်လိုက်မိုင်းဆောက်ဖို့မှကြည့်လိုက်ကောင်းကောင်း အပိုင်းနဲ့ရိုက်နေတာမဟုတ်ဘူး။ဟိုကဘာလဲကျွန်တော်ကဖုန်းကွန်နက်ရှင်ကမကောင်းတော့အလိုင်းကကျလိုက်တက်လိုက်ကျလိုက်တက်လိုက်အဲ့လိုဖြစ်နေတာနော်။ဖုန်းကွန်နက်ရှင်ကြောင့်နော်။ဆိုတော့အဲ့လိုမျိုးတော်တော်လေးအခြေအနေဆိုးရောနော်။ဟိုနောက်ဆုံးခံရတော့ပြည်သူတွေအခုသူတို့လှူတဲ့ဟာပြည်သူတွေကတော့အားကျမန္တန်နဲ့လှူပါတယ်လှူကြတယ်။ဟာမဆားရဲမတောက်ရဲနဲ့စုပြီးတော့ကြွေတာစုဆောင်ပြီးလှ
အမဲဆောင်မှာဆိုလဲကြည့်အဲ့ဟိုဘားသွားတဲ့လူနဲ့အဆိုင်ကြီးကြီးမှာကောင်းကောင်းထိုင်စားတဲ့လူနဲ့ဆိုင်ကြီးကြီးမှာကောင်းကောင်းထိုင်စားပြီးတော့ဘားသွားလိုက်အာဘားလုံးလိုက်အာနောက်ပြီးဟိုလဲလိုက်ဒီလဲလိုက်အာပြည်သူပစံနေနေပဲအဲ့လောက်ပြည်သူကမသိချောက်ပြည်သူကမသိချောက်ကိုစိုးပစံဒါကိုအယုံထင်ရတာဆိုတော့ပြည်သူလည်းတနာဖို့ကောင်းတယ်ပြည်သူကဂျင်းတဲ့ခံနေရတာဒါကြောင့်မို့ကျွန်တော်တော်တော်အဲ့လိုမျိုးလူတွေရှိလို့ကျွန်တော်အလူကိုမခံတာဒါဆိုရှက်တယ်ခံစားတော့ပြည်သူဟင်ဒုက္ခတွေနဲ့ခံစားရတုခခံစားရမို့ဒုက္ခခံစားရပြည်သူတွေကဆိုတော့ကောင်းစားသွားတော့သူတို့တွေကကောင်းစားသွားတာတော်လည်းရင်ပန်းပြပြီးစီးပွားရှာနေရဟာတော်လည်းရင်ပန်းပြပြီးအဆင်ပြေနေလူတွေပုံကြီးပဲဆိုတော့တကယ်လုပ်တဲ့အဖွဲ့တွေလည်းရှိပါတယ်တကယ်လုပ်တဲ့အဖွဲ့တွေကြတော့လည်းဘာမှပြည့်စုံဘူးဆိုတာမရှိဘူးဘာမှပြည့်စုံဘူးဆိုတာမရှိဘူးကျွန်တော်အခုကျွန်တော်တို့ဆိုရင်စခန်းမှာပါလဲဆိုဒီလေရောမိုးရောတိုက်လိုက်တော့အကုန်လုံးပြူပြက်သွားပျက်စီးသွားပြီဒါပေမဲ့လှူမဲ့လူရှင်အခုတည်းကပေါ်မလာသေးဘူးကျွန်တော်တို့ပဲအရဲဝော်ရီနဲ့သွားပြီးတော့အတော်ထဲမှာတစ်ခုပ်ပြီးရလာတစ်တည်နေပဲအဲအပင်ကိုခုတ်ပြီးရလာဟာနေပဲအပြန်ပြီးတော့ဟိုနာတစဒနာစကောင်းတဲ့အစလေးပြန်ဆွဲဆွဲပြန်ဆောက်ရအောင်အဲ့လိုမျိုးလေလေမိုးတွေတိုက်ပြောမိုးတွေမိဟောဆိုတဲရံမလုံးလေတဲရံမလုံးတော့မိုးတွေမှုတော့အခုရဲဘော်တွေငှက်ဖျားဖြစ်တာမှတောက်လျှောက်ငှက်ဖျားဖြစ်တော့ဒီကျွန်တော်တို့စကမ်းမှာငှက်ဖျားဆေးရှိလားမေးကြည့်ငှက်ဖျားဆေးလည်းမရှိတော့ဘူးကျွန်တော်အရင်သူများလာလူသားတွေဆေးဘူးရှိတယ်အဲစီကျူနဲ့ပရမိုက်ကွင်းတို့ခုရှိတယ်အဲအဲ့လားလဲကုံဝိုင်းအလားပါဆိုမလောက်တော့ဘူးလေအဲသူကဘူးတေးလေးကိုဘူးတေးလေးသူများလှူလာဆိုတော့အာအလားလဲကုန်ပြီအခုငါဖျားတော်ချင်းနေဆိုတဲ့ကျွန်တော်ရဲဝယ်မတက်နိုင်လဲဆိုကျွန်တော်မလုပ်လိုက်ဆိုဒီမဲဆောက်ဘက်မှာပဲအရဲဝယ်ကိုငါဖျားသွားပြီးကုပေးနေရဆိုတော့ဟိုဒါတော့ပေါ့နော်ဟိုပြောချင်တာကျွန်တော်ရှိမှာဒီစေဝါလဲလိုအပ်တယ်ဆိုတော့အကြောင်းပေါ့နော်ကျွန်တော်မက်ဆေ့ပေးချင်တာစေဝါလဲကျွန်တော်တို့ရှိမှလိုအပ်ပါတယ်ဆိုတော့စေဝါလဲလာပြီးကိုကြီးထောက်ပံ့ကြပါဦးကိုကြီးထောက်ပံ့ကြပါဦးပေါ့နော်စေဝါ
ဆိုတော့ကျွန်တော်တို့ရိတ်ခါဘာညာလဲလိုအပ်တယ်ရိတ်ခါလည်းလိုအပ်တယ်ဆိုတော့ကျွန်တော်ပတ်စံမလို့ခြင်းကျွန်တော်တို့ပတ်စံမလို့ခြင်းကျွန်တော်ပတ်စံလူခန္ဓာမဟုတ်ဘူးကျွန်တော်ပတ်စံမလို့ခြင်းကျွန်တော်လိုချင်တာရိတ်ခါပစ္စည်းလိုချင်တယ်ရိတ်ခါနံပါတ်1ရိတ်ခါပစ္စည်းနံပါတ်2စေဝါစေဝါလိုချင်တယ်ရိတ်ခါပစ္စည်းလိုချင်တယ်ရိတ်ခါပစ္စည်းဆိုကျွန်တော်ဘာလဲဆိုတော့အတီးနံတို့အဓိကစံပေါ့နော်ဘလောက်လိုတာလဲဘာဘာကိုပြောရလဲမသိရိတ်ခါလားရိတ်ခါတော့လိုတယ်ကျွန်တော်ဟောပါလဲစံအိတ်ဆိုရင်လဲစံအိတ်ဆိုရင်ကျွန်တော်တို့အိတ်90လောက်လိုချင်တယ်လိုချင်အောင်ပြောရပါတော့လိုချင်အောင်ပြောတာဒါပေမဲ့ဟိုဒါကတော့ဒါကတော့ဘယ်လိုပြောမလဲဒီအလူရှင်တွေပုံမှာပဲမူတည်ကြပါတော့ကျွန်တော်တို့ကလိုချင်အောင်ပဲစံအိတ်90လောက်ပြောတော့သူများကြီးလိုအိတ်100အိတ်200အိတ်300မဟုတ်ဘူးကျွန်တော်အိတ်90လောက်ပဲလိုချင်တယ်ကျွန်တော်စုထားခြင်းလို့ဒီမိုးရွှန်းကာလတစ်လျှောက်လုံးမှာအဲ့နောက်တစ်ခုကျွန်တော်ဟိုဘယ်လိုပြောမလဲဒီဟင်းချက်ဆရာပါတော့ဒီခါကျတော့အဲဒီခောက်ဆွဲကြောက်တို့ခောက်ဆွဲကြောက်တို့ကုနရှင်လေးတည်ကြဟင်းခောက်ဆွဲကြောက်တို့ဟိုပါတို့ခောက်ဆွဲကြောက်တို့ဒီမမခောက်ဆွဲကြောက်တို့နောက်ပြီးတော့အစီတို့မဲဆောက်သေးမှရောင်းတယ်တည်ရလေဟုတ်ဆရာကျွန်တော်အတူခန္ဓာကဘယ်လိုမျိုးဒီအားလိုငွေကြေးပတ်စံလို့ပတ်စံပို့လာပြီးဝယ်ပြီးမယ်ဩအေးညီလေးတိတ်ပြီလေဟောအာမချောင်းနဲ့နော်အာမချောင်းနဲ့ကိုမတက်နိုင်ဘူးကိုမလုံနိုင်ဘူးဆိုလေပေါင်အေးစင်းနေဒါမှမဟုတ်လဲကိုဟိုဘလိုက်တော်လိုက်ထဲမှာဒီတော်လိုက်ထဲမှာလည်းမပါချင်ဘူးဟိုပြပြစစ်အစိုးရစစ်အစိုးရဟိုပဲစစ်အစိုးရဟိုပဲဟိုကဖြစ်ချင်တယ်ဆိုရင်ကိုကဟိုပဲအေးစင်းနေလိုက်နော်အေးစင်းဘောမနေလိုက်စစ်အစိုးရရှိမှာပဲအစစ်ကောင်ရှိမှာပဲအေးစင်းဘောမနေမယ်နော်ကိုလူမျိုးကိုလူမျိုးကိုပြည်နယ်ကိုဒီလောက်ထိစော်ကားနှိပ်စက်ထားတာမှဒါတော့စစ်ဆိုးရအောင်ဘောမကျင်တယ်ဆိုလဲဆက်မပါတော့တဘောပဲအာကိုရီးယားတော့ကိုလူမျိုးကိုလူမျိုးကိုပြည်နယ်ကိုဒီလောက်ထိဒုက္ခပေးရတဲ့စစ်ကောင်စီစစ်ဘွေးတိုက်ကလောကကဘာမကြည့်ဘူးအဖြစ်နိုင်ရင်အမြင့်ပြက်ပေါ့နော်ကျူပင်ကိုခုတ်ကျူငုတ်ပါမယ်ဆိုတဲ့အဲ့ပြက်သေးတယ်အညီလီယားတော့ဘယ်လိုပြောမလဲမင်းကတော့ဒီစက်ကောင်ကြီးဆက်ပြီးဘောမချင်တယ်ဆိုလဲဘောမပေါ့ဒါမှအားမရဘူးဟိုဘယ်လိုပြောမလဲဒါမှအားမရဘူးဟိုဟာကိုညီမတွေပါပေးချင်တယ်ဆိုလဲပေးလိုက်ပေါ့နော်ပေးလိုက်ပေါ့အကိုကစစ်တိုက်တာလားစစ်တိုက်တာလားဆိုတော့ဟိုအတိချင်တယ်ဆိုလာခဲ့လေနော်တိချင်တယ်ဆိုဆက်လာခဲ့ဆိုတော့ညို့ကိုတိတ်ပြီးတော့အရေးကြီးဘူးအဲ့တိတ်ပြောမှုကအခုမှအချိန်မရှိပါတော့အချိန်မရှိဘူးအတိကျနေဆိုလာခဲ့နော်အခုနေတဲ့နေရာကိုလာခဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်ဝင်ဟောင်းနေရမှာအာကိုကြည့်တော့လဲဘယ်နာမှမပါဘူးဘယ်နေရာမှလည်းမပါဘူးအားနေဘောပဲမှဘောပဲမှနေကြဆရာခုနကကျွန်တော်ပြောလို့ပဲအဲကျွန်တော်တို့ရှိမှာဒီစကမ်းမှာလည်းပေါ့နော်တော်တော်လေးအချိန်နေဆိုးနေပြီတော်တော်လေးအချိန်နေဆိုးပြီနောက်ပြီးတော့ကျွန်တော်ကလည်းပဲစကြောင်းထောက်ဖို့တောင်းဝန်ယူထားတယ်ကျွန်တော်ကော်တူလေးအာမီပေါ့နော်အဲတောင်ပိုင်းတိုင်းစစ်ဌာနချုပ်တမ6ရဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်ကော်တူလေးအာမီကျွန်တော် Freedom Fighter ခေါ်လာမှာနော် Freedom Fighter စကြောင်းရဲ့စကြောင်းထောက်ဖို့ပေါ့နော်စကြောင်းထောက်ဖို့အဖြစ်ကျွန်တော်တောင်းဝန်ယူရတယ်ဒါပေမဲ့ဟိုတော့ကြာလိုင်းရအငဲကြာတယ်ဆိုတော့များစစ်ကြောင်းထောက်ဖို့ဆိုရင်တော်တော်များရတယ်ပေါ့နော်ဟိုဒိကပါညာကျွန်တော်ကြတော့စစ်ကြောင်းထောက်ဖို့လုပ်ပြီးတော့ကျွန်တော်ပြည်သူရှိမှအလူခံမှလည်းအားနာပြည်သူတွေတကယ်ဒုက္ခရောက်နေဆိုတော့ကျွန်တော်သိရလေတကယ်အစ်မင်းပြေကြဘူးနောက်ပြီးတော့တော်လိုင်းကလာလည်းနှစ်ကလည်းကြာလာပြီနှစ်ကြာလာတာဘာကြောင့်လဲဆိုတော့အမှန်တကယ်ဆိုရင်တော်လိုင်းကိုကုလုံးလုပ်ပြီးလှူစားဝါးတဲ့လူတွေကမရှိဘူးဆိုရင်ကျွန်တော်တော်လိုင်းရပြီးတာကြာလာပြီနော်တော်လိုင်းရပြီးတာကြာလာပြီအခုကတော်လိုင်းကိုကုလုံးလုပ်တော်လိုင်းကိုကုလုံးလုပ်ဟိုဘယ်လိုပြောမလဲတော်လိုင်းကိုဗန်းပြပြီးတော့ကိုကျိုးစီးပွားလုပ်သွားတဲ့လူတွေကြောင့်
ကျွန်တော်ပြည်သူတွေအခုတည်းခံနေရတယ်နောက်တစ်ခုကဘယ်လိုပြောမလဲပတ်စံမကြပါဘူးเนาะပထမတော့လာလောက်တာတော့တော်လန်ကြီးပဲအာစစ်အာဏာရှင်ကိုတော်လန်မှုစစ်အာဏာရှင်ကိုအမြင့်ဖြတ်ချေမှုမှုလာလောက်ကြတာပဲအနောက်ကြောင်ဟိုကိုကျိုးအတွက်တွေဖြစ်ကုန်ကိုကျိုးအတွက်တွေဖြစ်ကုန်ကိုကျိုးတို့တွေပြောကုန်အာအခုတော်လိုင်းရေကိုဗန်းပြပြီးအလူတွေခံကြရတယ်အာနီးပေါင်းစုံနဲ့အလူခံတာလဲညံညံတဲ့အသေးတုံးမှာပြည်သူမှာရှိလားမသိမရှိလားမသိပြည်သူအစဉ်ပြည်လားမသိအစဉ်မပြည်လားမသိတပားသူအစဉ်ပြည်လားမပြည်လားသူတို့မသိသူတို့နားမလဲသူတို့တောင်းမဲရ2000မဲရအာ5 6000 1000ပသိမ်းအဲ့လိုပဲရရရားတလို့သူတို့ယူမယ်အဲ့လိုမျိုးဟာရလဲရှိသေးတယ်ဆိုတော့ကျွန်တော်ကြတော့အဲ့လိုမျိုးဟိုပြည်သူအားနာတော့ကျွန်တော်တော်တော်လေးလူမခံဘူးနောက်တစ်ခုကျွန်တော်ကဘယ်လိုပြောမလဲအလုံးမလုံဘူးဆိုရင်ဒီတော်လိုင်းထမကိုအလုံးမလုံဘူးဆိုရင်ဘယ်တော့မှပြည်သူရှိမှကျွန်တော်လက်ပြတ်မိမှာကျွန်တော်မှအလုံးမလုံတာအာကျွန်တော်အလုံးမလုံဘူးဆိုရင်ကျွန်တော်ဘယ်တော့မှပြည်သူရှိမှလူလည်းမခံဘူးတောင်းလည်းမတောင်းဘာလို့လဲပြည်သူမှမရှိဘူးအစ်စင်မပြေလိမ်လည်ပြီးလူခံတာလည်းကျွန်တော်ဝမ်းသာမပါဘူးဆိုတော့အားကြမှုအဲ့တော့ကျွန်တော်မှ9 လနားလိုက်ပြီးခုနလနားလိုက်တော့လုံးဝပြည်သူတွေရှိမှကျွန်တော်အလူမခံလုံးဝအလူမခံပြီးအကင်မီတက်မှဟုတ်လားမဟုတ်လားတက်မှ6တက်မှရှိလားမရှိလားဟာပြီးွားရင်ကို post တင်ရမယ်နော် post တင်ပြီးမယ်ဆိုတော့ဟိုအဲ့မှာကြည့်ပါနော်ကြည့်ပါအခုပမာနဲ့အခုကဟို2021စပြီး2021ဒီဇင်ဘာအဲယနေ့အချိန်ကြီးပဲလီကူရောတိုက်ပွဲစဖြစ်တယ်ကယနေ့အချိန်ကြီးပဲဟမ်ယနေ့အချိန်ကြီးပဲရှိလာတာဆောင်ဟိုဝင်ပြီလဲအာမချောင်းအများကြီးလို့အာချောင်းပြီလဲဝမ်းကြည့်နောက်သူဟိုပစိုးကြားထဲကလက်သိလက်မပြဘူးနော်အဲအဲ့ဒါမင်းကိုအရင်ကြည့်ပါမင်းကိုရှင်းပြနေငါအလုပ်ရှုပ်တယ်ဟိုကလမ်းရလဲကြာနေတော့ဆိုတော့ကျွန်တော်အဲ့စေဝါနဲ့ရိခါကြီးကိုပဲပါပေါ့နော်ရိခါကကျတော့ကျွန်တော်တို့ဒီခောက်ဆွဲကြောက်တို့ဘာတို့ညာတို့အဲနောက်ပြီးတော့ဆန်လဲလူကျင်တယ်ခောက်ဆွဲကြောက်လဲလူကျင်တယ်ခောက်ဆွဲဖာပေါ့နော်ခောက်ဆွဲဖာလေအဲနောက်ပြီးတော့အတီးဒီအတီးနှံပေါ့နော်အတီးနှံဆိုတာကော်ပီတုတ်တို့ဘာတို့ခရမ်းညီနီတို့ဘာညာအစုံပေါ့နော်အဲ့လိုမျိုးဟာလေးလဲလူကျင်ပါတယ်ကျွန်တော်အဓိကလူကျင်တာစေဝါစေဝါနဲ့ဆန်နဲ့စေဝါနဲ့ဆန်နဲ့ရတယ်ဆိုရင်စေဝါနဲ့ဆန်နဲ့စေဝါအပ်ဘူးကျွန်တော်မလို့အပ်ဘူးပါနော်အာတိတ်ပြီးတော့ကျွန်တော်တို့အာကျန်တဲ့ဟာကတော့ရှာကြံကျွန်တော်ရဲဘော်ရှာဖို့ပြီးစားတတ်ဖို့ရတယ်အာအသီးနှံပါညာတော့ကောင်းလိုက်ပြီးတော့ရှာဖို့စားတတ်ဖို့ရတယ်အိုက်ဆန်နဲ့အိုက်ဆန်ရဲ့စီရဲ့စေဝါရဲ့အဲ့လားတော့အဓိကလိုအပ်ပါတယ်လို့ပေါ့နော်ဆိုတော့ကျွန်တော်ပတ်စံမလို့ခြင်းဘူးကျွန်တော်လှူငွေမလို့ခြင်းငွေမလို့ခြင်းဘူးငွေမလို့ခြင်းဘူးကျွန်တော်ရိတ်ခါပစ္စည်းလို့ခြင်းတယ်အာနီးစရာမဲဆောက်မှရှိလဲမဲဆောက်မှကျွန်တော်ကားနဲ့လာယူပေးပါမယ်ရဲဘော်တွေဒါမှမဟုတ်ကိုယ်တိုင်လာလှူခြင်းလဲဆိုလဲသဘောပါအာကိုယ်တိုင်လာလှူခြင်းလဲဆိုလဲအာဟွာကျွန်တော်လူကျင်တာတော့အဲဆန်စီအစေးစေးရကြတော့ငှပြားစေးငှပြားစေးအဓိကလိုတယ်အရေးကြီးဆုံးငှပြားစေးပဲငှပြားစေးရနေပြီးတော့ကျွန်တော်တို့ NS ပေါ့နော် NS ပေါ့ NS လူကျင်ပါတယ်ကျွန်တော်တို့အသားငှားတွေမျိုးမလိုအပ်ဘူးကျွန်တော်တို့အသိနှံ့အောင်အသိနှံ့အောင်ပါပဲအဓိကဆန်နဲ့ဆန်စီစေဝါဒါလောက်ပဲအကျွန်တော်တော့တိတ်မလိုအပ်ဘူးအဲဆန်စီစေဝါနဲ့အဲ့လောက်ပဲအကျွန်တဲ့ဟာကြီးကြတော့ကျွန်တော်ရှာကြံစားတော့ရတယ်ရဲဘော်တွေကစားတတ်တယ်ဆိုတော့ကျေးဇူးတင်တယ်ဒီစေဝါနဲ့ရိတ်ခါလောက်ပဲကျွန်တော်လူခံပါတယ်လူခံပါတယ်နော်အလူကျင်တဲ့လူတွေရှိရင်ကို